In the name of the Father, and of the Son, and of the Holy Spirit. Mary, help of Christians. In 1809, Napoleon's men entered the Vatican, arrested Pius VII, and brought him in chains to Grenoble, and eventually to Fontainebleau. His imprisonment lasted 5 years. The Holy Father vowed to God that if he were restored to the Roman See, he would institute a special feast in honor of Mary. Military reverses forced Napoleon to release the Pope, and on May 24th, 1814, Pius VII returned in triumph to Rome. 12 months later, the Pope decreed that the Feast of Mary, Help of Christians, be kept on 24th of May. Mary, Mother of the Church. The title Mother of the Church, Mater Ecclesiae, was first used by Brandegoudt, Bishop of Treves, 1125, in his writings. Later, authors such as Saint Antonius, Archbishop of Florence, 1458, and Saint Lawrence Giustiniani, 1455, also invited the Church to venerate Mary as her mother. My dear brothers and sisters, in communion with the Holy Father, following the example of the first Christians, communities in this time of a great trial, we lift up to the Lord, through the intercession of the Blessed Virgin Mary, unceasing supplications for the end of the pandemic. Today in particular, at this shrine of Our Lady of Lourdes, Nyaulebe, we wish to pray for the COVID-19 pandemic, for all those who provided essential services. May these candles lit from the candle that burns before the image of Our Lady may illuminate and transform this moment of darkness into an aurora of a new light. We invite all those who follow us through our web channels to join spiritually to the recitation of the Holy Rosary with their families. Alonso Tanai Butado, Mumiro Pansino Butado, Camino Piago, Chino Yonjili Mechin Shibati, Camino Idibadio Taro, Yesu Christu, the Kenti, Tansino, Winjano, Api, Breakthrough, Judomu, Kanya Maria, Pamino Muti, Ponsu Pilato Minata, Duca Stia, Chinkan Muye, the Jena Tata, a dot tray, along the go Tinjuti, Aunia Yato, Sinja Muye, Tatiani, Rintidru, Suma, Shimia, Tamna Domuti. Kong Mudo Tatamui, Alonso Tanaino Mutada, Camino Piai, Leabama Tiny Romudi, Thomas Sinu de Rogo, Saint Sejoram and Twala Lake me, E. John Chatter Gule, Yonjili Machin Shiba E. Kong in Bonai came with Tomuta, Tanotoi Apa, Koroi Namaro are Utilimachin Shiba Sito, Koroi Nanganoti Yapa Sito, Kong in Bonai Piticato, Mijibo Naile, Koroi Aluroti, Piesum Basito.
ဂုံကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မတည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုတည်လည်းမူမြတ်တော်မူသည်ဂုံကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မတည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုတည်လည်းမူမြတ်တော်မူသည်ဂုံကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မတည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုတည်လည်းမူမြတ်တော်မူသည်ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဖုံးတော်ဂုဏ်တော်ရှိပါစေပထမဝမ်းမြောက်ပွဲရနည်းနည်းလာစွာသောချက်၌ကောင်းကင်တမန်တော်ကမာရိယာအမိန့်တော်ပြန်သည့်အကြောင်းကိုဆင်ခြင်ကြစို့ယခုစိတ်မဲ့စိတ်ပတိတပိုက်အားဖြင့်အာရှတိုက်ကြီးအတွင်မိသင်းနေထိုင်ကြသူအားလုံးတို့သည်လူသားချင်းချင်းအားဖျားရှင်သားသမီးများအဖြစ်ရှုမြင်၍ချစ်ခင်ရင်းနှီးကြကကရုဏာတရားနှင့်ငြိမ်းချမ်းစိုးမိုးသောနယ်မြေတစ်ခုဖြစ်လာစေရန်သူတစ်ဖြစ်မိမြန်မာနိုင်ငံတော်၏ငြိမ်းချမ်းရေးအတွက်ရည်ရွယ်ဆုတောင်းပေးကြပါစို့ကောင်းကင်ဘုံ၌ကျေးဝတ်တော်မူသောကျွန်တော်တို့ဖာကိုရော၏နာမတော်အားယိုသည်လေးမြတ်ခြင်းရှိပါစေသောကိုရော၏နိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့ကဲ့သို့မြေကြီးပေါ်၌လည်းကိုရော၏အလိုတော်သည်ပြည့်စုံပါစေသောဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဘုရားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဘုရားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဘုရားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဘုရားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဘုရားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဘုရားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မသည်မူမြတ်တော်မူသည်သ
တခင်မ၏ဝမ်းတော်၌ပရိသတ်တေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်တေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်တေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်တေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်တေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဖုံးတော်ဂုဏ်တော်ရှိပါစေအိုယေရှုကျွန်တော်တို့၏ပြည့်များကိုခွင့်ချမ်းသာပေးသနာတော်မူပါငရဲမိဓမ္မကျွန်တော်တို့ကိုကယ်တော်မူပါဝိညာဉ်များကိုတနာတော်မူပါဒုတိယကရောဤတနာခြင်းကိုလူလားနေသောဝိညာဉ်များကိုမူကောင်းကင်သို့ပို့ဆောင်တော်မူပါတရားဝမ်းမြောက်ပေါ်ရာနည်းနည်းစွာသောချက်၌မာရိယာသည်အဲလိဇဘက်ကိုနှုတ်ဆက်ရန်ကြွားတော်မူသည့်အကြောင်းကိုဆင်ခြင်ကြစို့ယခုစိတ်မဲ့သိပ္တိတပိုက်အားဖြင့်ကျွန်းနိုင်ငံသားများနဲ့လူသားအလုံးဟာသမုဒ္ဒရာတွင်ကျင်လည်ကျက်စားနေတဲ့တ attva များရဲ့အသက်တဘောဝမြစ်ချောင်းစိတ်ဆန်းများရဲ့အလတ်တရားနဲ့တန်ဖိုးများရေလုတ်သားများရဲ့အသက်နဲ့ဂုဏ်သိက္ခာ၎င်းတို့ရဲ့လူအခွင့်အရေးများကိုလေးစား၍စောင့်ရှောက်ပေးကြရန်၎င်းသူသည်ဖြင့်မိမြန်မာနိုင်ငံ၌တရားမျှတခြင်းစိုးမိုးနိုင်ရန်၎င်းရည်ရွယ်ဆုတောင်းပေးကြစို့ကောင်းကင်ဘုံ၌ကိန်းဝတ်တော်မူသောကျွန်တော်ဖာကိုရောဤနမတော်အားယုတည်လည်းမြတ်ခြင်းရှိပါစေသောကိုရောဤနိုင်ငံတော်တည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့ကဲ့သို့မြေကြီးဘုံ၌လည်းကိုရောဤအလိုတော်တည်ပြည့်စုံပါစေသောဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်ဂ
ကုန်ချစ်စွာနှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ကုန်ချစ်စွာနှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ကုန်ချစ်စွာနှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ကုန်ချစ်စွာနှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ကုန်ချစ်စွာနှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ကုန်ချစ်စွာနှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ကုန်ချစ်စွာနှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်မိရောသားရောတန်ရှင်းသောဝိညာဉ်တော်အားဘုန်းတော်ဂုဏ်တော်ရှိပါစေ။အိုယေရှုကျွန်တော်မြောက်ပြချမ်းသာပေးသနာတော်ပါ။မြတ်မိတ္တမောချစ်တော်ကိုခေတော်ပါ။မြတ်မြောက်ကိုသနာတော်ပါ။သူသည်ကိုယ်သနာခြင်းကိုလိုလားနေသောဝိညာဉ်မြောက်တတိယဝမ်းမြောက်ပွဲရာနည်းနည်းစွာသောချက်၌ယေရှုဖျားရှင်သည်ဗက်သလင်မြို့နွားစခွက်၌ပွားမြင်တော်မူသည့်အကြောင်းကိုဆင်ခြင်ကြစို့ယခုစိတ်မဲ့စိတ်ပတိတစ်ပိုက်အားဖြင့်ဥရောပတိုက်တလွားရှိပြောင်းရွှေ့နေထိုင်ကြသူများနဲ့အိမ်ယာမဲ့သူများတို့ဟာခိုလုံရာဒေဟာအပေခံထီးကြံသူများဟာမိတ်ကောင်းဆွေကောင်းဖျားနာသူများသူတစ်ဖြစ် COVID-19 ဝေဒနာရှင်များအာကုသဖေးမမှုများခံစားရရှိနိုင်ဖို့အတွက်နဲ့သူတစ်ဖြစ်မိမြန်မာနိုင်ငံတော်အတွင်းစီလုံးချင်းရှိရန်အတွက်ရည်ရွယ်ဆုတောင်းပေးကြစို့ကောင်းကင်ဘုံ၌ဂိမ်းဝတ်တော်မူသောကျွန်တော်ရဲ့ဖကိုရိနာမတော်အားယူတည်လေးမြတ်ခြင်းရှိပါစေသောကိုရိနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့ကဲ့သို့မြေကြီးပေါ်၌လည်းကိုရောအလိုတော်သည်ပြည့်စုံပါစေသောကျွန်တော်တို့တို့အားကျွန်တော်တို့ခဏတည်းတို့ပြည့်မြောက်လည်းခဏချုံပါဆက်ချင်းအမှုရနာကျွန်တော်ပေါင်းချင်းစစ်စေပဲလေကောင်းများနဲ့ပြည့်စုံပါအောင်
Con cheese Ronnie, Bisson Dom Maria, the Kama Mingla City, Piatkin, the Kamana, King Drum, Margaru, and the Kama, the Miatom, the Kama, 1 and 9, 3, Sir Modoji, should 11 Miatom, the Masai, Con cheese Ronnie, Bisson Dom Maria, the Kama Mingla City, Piatkin, the Kamana, King Drum, Margaru, and the Kama, the Miatom, the Kemai 1 and 9, 3, Sir Modoji, should 11 Miatom, the Con cheese Ronnie, Bisson Dom Maria, the Kama Mingla City, Piatkin, the Kamana, King Drum, Margaru, and the Kama, the Miatom, the Kemai 1 and 9, 3, Sir Modoji, should 11 Miatom, the Con cheese Ronnie, Bisson Dom Maria, the Kama Mingla City, Piatkin, the Kamana, King Drum, Margaru, and the Kama, the Miatom, the Kemai 1 and 9, 3, Sir Modoji, should 11 Miatom, the Con cheese Ronnie, Bisson Dom Maria, the Kama Mingla City, Piatkin, the Kamana, King Drum, Margaru, and the Kama, the Miatom, the Kemai 1 and 9, 3, Sir Modoji, should 11 Miatom, the Con cheese Ronnie, Bisson Dom Maria, the Kama Mingla City, Piatkin, the Kamana, King Drum, Margaru, and the Kama, the Miatom, the Kemai 1 and 9, 3, Sir Modoji, should 11 Miatom, the Con cheese Ronnie, Bisson Dom Maria, the Kama Mingla City, Piatkin, the Kamana, King Drum, Margaru, and the Kama, the Miatom, the Kemai 1 and 9, 3, Sir Modoji, should 11 Miatom, the Con cheese Ronnie, Bisson Dom Maria, the Kama Mingla City, Piatkin, the Kamana, King Drum, Margaru, and the Kama, the Miatom, the Kemai 1 and 9, 3, Sir Modoji, should 11 Miatom, the Con cheese Ronnie, Bisson Dom Maria, the Kama Mingla City, Piatkin, the Kamana, King Drum, Margaru, and the Kama, the Miatom, the Kemai 1 and 9, 3, Sir Modoji, should 11 Miatom, the Con cheese Ronnie, Bisson Dom Maria, the Kama Mingla City, Piatkin, the Kamana, King Drum, Margaru, and the Kama, the Miatom, the Kemai 1 and 9, 3, Sir Modoji, should 11 Miatom, the Miro Taro, Tashna, when our Bungo no Shibasi. Oh, yes, no, Pimia, Sa Wamia Boya, and Ness Swado Chennai, Tungero, Jono Night, Zoro, Chen Jango, Senyan Jaso. The Kusame, safety the by Ape, America Taita, Paunoha. When you know Maya, Lempe, Lanyo Mugo, Nalonda, the Gap Point, Kang Jabi, the Batumia, Kuni, Yang Pen Chen. Do that I need Payata King, Tadamia, Pitcha, change out. Nico Monoma, Pit, Shumian, Sessan, Isaiah, to the pit, Mimia Mananga night. To go take cargo, these are Mushicha, there, US Sudan Pijavazo. Kangin Bonai, Kangwito Mudo, Genodo Ipa, Kuroi Namaro A, Yote, Limia Chin Shibazido, Kuroi Nangano di Yaubazido, Kangin Bonai, Pitagedo, Yeji Bonai, Kuroi Luro di Pieso Mazido.
လက်တော်မှာနာဆွေခြင်းဘုနာခြင်းကိုပေါင်းခြင်းရှိစေဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်
အမီတော်သားတော်တရှင်တော်ဝိညာဉ်တော်ဘုံတော်ကုံတော်ရှိပါစေ။အိုယေရှုကျွန်ုပ်တို့၏ပြည့်များကိုခံနာယစမဝမ်းမြောက်ပွေရတဲ့နဲစွာသောချက်၌သူငယ်တော်ယေရှုကိုဗိမာန်တော်၌ပြန်လည်သွေးရှိသည့်အကြောင်းကိုဆင်ခြင်ကြစို့ခုစိတ်မဲ့စိတ်ပြီးတစ်ဆရာဖြစ်အာဖရိကတိုက်သားအပေါင်းတို့ခိုးလုံခြုံသောအင်္ဂေဟာပိုင်ဆိုင်ခြင်းဖူလုံသောကောက်ပဲသီးနှံရရှိခြင်းမိမိတို့မိသားစုနှင့်လူတိုင်ဝိုင်းလူအမှုများကိုစောက်ရှောက်ပံ့ပိုးပေးနိုင်ခြင်းများခံစားရရှိကာစိန်လန်းလပ်ပတ်သောတိုက်ကြီးအားတန်မိုးထားထိမ့်သိမ်းနိုင်မည်အကြောင်းနဲ့အမိမြန်မာနိုင်ငံတော်တာယာဝပြောခြင်းရှိရန်နိုင်ငံတော်တလွားအမှန်တရားနဲ့ဘုံကောင်းကျိုးအတွက်ဘဝတွေကိုစွန့်လွတ်ပေးဆက်ကြသူများရဲ့ဝိညာဉ်များအတွက်ပါထူးတတိယရည်ရွယ်ဆုတောင်းပေးကြပါစို့ကောင်းကင်ဘုံ၌ကျွန်တော်မူသောကျွန်တော်၏ဖာကိုရိုနာမတော်အာယုတည်လင်းများခြင်းရှိပါစေသောကိုရိုနိုင်ငံတော်တည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့ကဲ့သို့မြေကြီးပေါ်၌လည်းကိုရိုရဲ့လူတော်တည်ပြည့်စုံပါစေသောယေရှုမြတ်ရဲ့လူတော်တော်ရာသာတို့ကိုသူတို့အားယိနိုင်နိုင်နေကြပါလားသူတို့ကို၌တိုင်တော်တော်သာဆုခွင့်ရတဲ့သူတို့ရဲ့ပြည့်များခွင့်တော်ပါနောက်ဆက်ချီတော်၌သူတို့ကိုပါမှရှိစေတဲ့တောင်းတများများညွှန်ဆိုတော်မူပါအာမင်။ဘုန်းကြီးစုတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မမင်္ဂလာဖြစ်စေတည်း။ဖျားသခင်သည်သခင်မ၌ကျင့်တော်မူ၍မိမတကားတို့၏သခင်မသည်မမြတ်တော်မူသည်။သခင်မဝမ်းတော်၌ပရိသနေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်။မြတ်စွာဘုရား၏တော်ဆန္ဒတော်မာရိယာဝါစာ၍သေခါခါ၏ပြည့်စုံသောဘုရားတော်မူပါဘုန်းကြီးစုတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မမင်္ဂလာဖြစ်စေတည်း။ဖျားသခင်သည်သခင်မ၌ကျင့်တော်မူ၍မိမတကားတို့၏သခင်မသည်မမြတ်တော်မူသည်။သခင်မ၏ဝမ်းတော်၌ပရိသနေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်။မြတ်စွာဘုရား၏တော်ဆန္ဒတော်မာရိယာဝါစာ၍သေခါခါ၏ပြည့်စုံသောဘုရားတော်မူပါဘုန်းကြီးစုတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မမင်္ဂလာရှိစေတည်း။ဖျားသခင်သည်သခင်မ၌ကျင့်တော်မူ၍မိမတကားတို့၏သခင်မသည်မမြတ်တော်မူသည်။သခင်မ၏ဝမ်းတော်၌ပရိသနေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်။မြတ်စွာဘုရား၏တော်ဆန္ဒတော်မာရိယာယခုမှစ၍သေခါခါ၏ယေရှုသည်ကိုဘုရားတော်မူပါဘုန်းကြီးစုတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မမင်္ဂလာရှိစေတည်း။ဖျားသခင်သည်သခင်မ၌ကျင့်တော်မူ၍မိမတကားတို့၏သခင်မသည်မမြတ်တော်မူသည်။သခင်မ၏ဝမ်းတော်၌ပရိသနေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်။မြတ်စွာဘုရား၏ဆန္ဒတော်မာရိယာယခုမှစ၍သေခါခါ၏ယေရှုသည်ကိုဘုရားတော်မူပါဘုန်းကြီးစုတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မမင်္ဂလာရှိစေတည်း။ဖျားသခင်သည်သခင်မ၌ကျင့်တော်မူ၍မိမတကားတို့၏သခင်မသည်မမြတ်တော်မူသည်။သခင်မ၏ဝမ်းတော်၌ပရိသနေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်။မြတ်စွာဘုရား၏တော်ဆန္ဒတော်မာရိယာဝါစာ၍သေခါခါ၏ပြည့်စုံသောဘုရားတော်မူပါဘုန်းကြီးစုတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မမင်္ဂလာရှိစေတည်း။ဖျားသခင်သည်သခင်မ၌ကျင့်တော်မူ၍မိမတကားတို့၏သခင်မသည်မမြတ်တော်မူသည်။သခင်မ၏ဝမ်းတော်၌ပရိသနေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်။မြတ်စွာဘုရား၏တော်ဆန္ဒတော်မာရိယာယခုမှစ၍သေခါခါ၏ယေရှုသည်ကိုဘုရားတော်မူပါဘုန်းကြီးစုတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မမင်္ဂလာဖြစ်စေတည်း။ဖျားသခင်သည်သခင်မ၌ကျင့်တော်မူ၍မိမတကားတို့၏သခင်မသည်မမြတ်တော်မူသည်။သခင်မ၏ဝမ်းတော်၌ပရိသနေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်။မြတ်စွာဘုရား၏တော်ဆန္ဒတော်မာရိယာယခုမှစ၍သေခါခါ၏ယေရှုသည်ကိုဘုရားတော်မူပါ
ကုန်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မမင်္ဂလာရှိစေတည်းဖျားသခင်သည်သခင်မ၌ကျုံတော်မူ၍မိမတကားတို့၏သခင်မသည်မမညတ်တော်မူသည်သခင်မဝမ်းတော်၌ပရိသနေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်မြတ်စွာဘုရား၏တော်ဆက်ဆံပါ၏ယခုမှစ၍ဒီကနေ့ဤရှိရှိတို့ကိုပါစကားတော်မူပါကုန်ကျေးဇူးတော်တော်မူသောမာရိယာသခင်မမင်္ဂလာရှိစေတည်းဖျားသခင်သည်သခင်မ၌ကျုံတော်မူ၍မိမတကားတို့၏သခင်မသည်မမြတ်တော်မူသည်သခင်မဝမ်းတော်၌ပရိသနေတော်မူသောယေရှုသည်လည်းမမြတ်တော်မူသည်မြတ်စွာဘုရား၏တော်ဆက်ဆံပါ၏ယခုမှစ၍ဒီကနေ့ဤရှိရှိတို့ကိုပါစကားတော်မူပါဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မမင်္ဂလာရှိစေတည်းဖျားသခင်သည်သခင်မ၌ကျုံတော်မူ၍မိမတကားတို့၏သခင်မသည်မမြတ်တော်မူသည်သခင်မဝမ်းတော်၌ပရိသနေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်မြတ်စွာဘုရား၏တော်ဆက်ဆံပါ၏ယခုမှစ၍ဒီကနေ့ဤရှိရှိတို့ကိုပါစကားတော်မူပါအာမင်သမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဘုန်းတော်ကိုယ်တော်ရှိပါစေသာဝတ္တဘုန်းတော်ရှိကြ။အိုယေရှုကျွန်တော်တို့ပြများခွင့်ချမ်းသာပေးသနာတော်မူပါ။ပြည့်ညံမှာကျွန်တော်တို့ကိုကယ်ဆယ်တော်မူပါ။ဝိညာဉ်အလုံးသူသည်ကိုယ်တော်နာကျွန်တော်လာဝိညာဉ်များမူကောင်းကဲ့သို့ပို့ဆောင်တော်မူပါ။တနာချင်းမေရောဖြစ်တော်မူထသောညင်ဝတ်တရားစွာအသက်ရှင်ခြင်းချမ်းသာကိုပေးတတ်သောကျွန်တော်တို့တောင်းတမျှော်လင့်ရလေဖြစ်သောသခင်မအားမင်္ဂလာရှိစေတည်းဤစင်အားဌာန၌ရှိနေကြသောကျွန်ုပ်တို့ဧဝသစရုသည်သခင်မထံတော်သို့ကြွေးကြော်လျှောက်ပါသည်ဤမြေယာနာညသောငိုကြွေးခြင်းနှင့်သခင်မနောက်တော်သို့ကျွန်ုပ်တို့စုပန်တောင်းကြပါသည်ကျွန်ုပ်တို့ရှိနေရှိရာဖြစ်သောသခင်မတနာတတ်သောမျက်စိတော်ကိုကျွန်ုပ်တို့စီသို့လက်တော်မှာကျနာတနာခြင်းချစ်ခင်ဆုံးမဲ့ခြင်းတိမ်မွေးနုညံ့ခြင်းသီလနှင့်ပြည့်စုံတော်မူသောဥက္ကညာမာရိယာဤစင်ရာဌာနမှလွတ်မြောက်သောအခါသခင်မ၏ဝန်ကောင်း၌ဆွေတော်မူပြီးသောအထူးလွတ်မြောက်တော်မူလာသောသားတော်ယေရှုကိုကျွန်ုပ်တို့အားပြတော်မူပါအာမင်ဒီကောမောင်နှမပေါင်းတို့ယနေ့ရဲ့ဆုတောင်းခြင်းရဲ့နောက်ဆုံးအပိုင်းမှာယောဂဝေဒနာခံစားနေရတဲ့သူများစစ်မဲ့ဘေးဒဏ်ခံစားနေရတဲ့သူများလူသားချင်းစာနာထောက်မှုနောက်ထားမှုဖြင့်ဤမျိုးစုံနဲ့ကူညီနေကြတာနဲ့စစ်မှန်ရေးငြိမ်းချမ်းရေးကိုဟောဆောင်မိသူများအားလုံးတွေဘယ်တော့သခင်မထံပါမှာမေမောရာရီမေတ္တာကိုအတူကဆုတောင်းရွတ်ဆိုကြရအောင်မေမောရာရီမေတ္တာအိုယေရှုပြုတတ်သောသီလရှင်များခင်မထံတော်၌ဘလုံးသူမိသီကခင်မမကြီးကိုမခံရပဲဤသည်ဟုမကြားဘူးပါသောကြောင့်ပြရှိသူကျွန်တော်တို့လည်းစိဗနေခြင်းနှင့်ခင်မထံတော်သို့လုံးကြီးကိုးစား၍ချင်းကားရောက်လာပါသည်လူ၏အဖြစ်ကိုရမှုသောသားတော်ဘုရား၏မြတ်မေတော်တို့တောင်းသည့်ဆုကိုညင်ပယ်တော်မူပါနှင့်နာသနာခြင်းဖြင့်နာခံတော်မူပါဘုရားသခင်သည်တင်တို့အားလုံးနှင့်အတူရှိပါစေအနန္တတကုတော်ရှင်မြတ်စွာဘုရားခမည်းတော်သားတော်တရှင်သောဝိညာဉ်သည်တင်တို့အားလုံးတို့အားကောင်းကြီးမင်္ဂလာပေးသနာတော်မူပါစေသောအာမင်